ညီမယိုးရလက်ဝဲအဖွဲ့ချုပ်ကကြီးမှုကျင်းပတဲ့ပဝါမကူရေမရှူရန်ဆိုတဲ့မြန်မာအမေရိကန်လက်ဝဲစင်ခေါ်ဘွဲကိုဇူလိုင်၂၆ရက်ကတင်ဖြူခွဲမှာကျင်းပခဲ့ပါတယ်။တူတူနဲ့စာရက်စတိုထုတ်သက်ဘွဲစီးမြင့်တဲ့ပြောင်းလိုက်တဲ့အပေါ်ဘလူတုံ့ပြန်ခဲ့ကြတယ်လဲ။ဇူရလက်ဝဲစင်ခေါ်ဘွဲလေးချီစင်ခေါ်မှုမှာတော့ထုံးလွင်မှုနှကားမှန်နဲ့ကြေဖြူအောင်မွေဟောင်းမင်းPTCတို့
ီအတွဲမှာတော့လင်းညိုရှင်ကအနိုင်ရခဲ့ပြီးဟိုဂီ TNT နဲ့သွေးသစ်အောင်ငကနီအတွဲမှာတော့သွေးသစ်အောင်ကအနိုင်ရခဲ့ပါတယ်တူတူမြန်မာနဲ့ Cyrus American ပွဲစဉ်ကလည်းတည်ရခဲ့ပါတယ်နောက်ဆုံးပွဲစဉ်မှာမြမရိုးရလက်ဝဲကိုဖြစ်ပြောင်းစေတဲ့စနစ်တစ်ခုပေါ်ထွက်ခဲ့ပြီး3မိနစ်ထိုး2မိနစ်နာ 5G ထိုးသက်ရမယ်ဆိုတဲ့စီမံပြင်နောက်ထပ်2မိနစ်နာပြီး5မိနစ်မနာတန်းထိုးရမယ်ဆိုတဲ့စီမံအစ်စ်ကိုချမှတ်ခဲ့ပါတယ်။ဒါပေမဲ့ 5G ပြည့်ပေမဲ့မနာပဲ10မိနစ်ထပ်ပြီးရှင်ပြန်ရသလိုမြမရိုးရလက်ဝဲအဖွဲ့ချုပ်ကဒိုင်းဝေးစီစဉ်တာဖြစ်လို့ဒီစီမံအစ်စ်ကိုလက်မခံနိုင်ဘူးလို့ညီပြဆရာကိုကျော်စိုးကပြောပါတယ်။အခုကဒီတိုင်ဝဲကအပြင်ပြောင်းမင်းကဒီဥက္ကဋ္ဌအစ်စ်လက်ထက်မှာဒါဟိုပထမဆုံးချိန်နဲ့ခေါ်ထုတ်လာတဲ့စီမင်းတစ်ခုပဲအဲ့ဒါက3မိနစ်ထိုး5မိနစ်နာ 5G ပြီးမြောက်သွားရင်5မိနစ်နာပြီး non stop 5မိနစ်ကိုစက်တိုက်လွတ်ပါမယ်ဆိုတဲ့စီမင်းစီကံကိုစီဇန်2ရဲ့ကလပ်ဖြစ်ကျွန်တော်ရဲ့ငါစာချုပ်ဂတိကဝဲယူလာရတယ်အဲ့ဒီပုံမှာတော့ခစားခွေငွေကြီးကိုလည်းကျွန်တော်တို့ကဂရီဂိုတခုအနေနဲ့ကျွန်တော်တို့ကနားလည်မှုတွေယူပြီးချုပ်ခဲ့ကြတယ်။ပြိုင်ပွဲကျင်းပနေတဲ့အချိန်မှာပြိုင်ပွဲဒီရှင်ပြိုင်နဲ့ပုံတရံကပြောင်းလဲသွားတယ်။3မိနစ်ထိုး5မိနစ်နာအောင်5ကြီကိုမလွတ်ပဲနဲ့3မိနစ်ထိုး5မိနစ်နာ5ကြီမြောက်မှာနောက်ထပ်5မိနစ်အပူဆောင်တဲ့အတူ10မိနစ်ပထမအချိန်ထိုးလိုက်ရတယ်။ပြီးတော့5မိနစ်ပေးလာပြီးနောက်ထပ်5မိနစ်ကို non stop ပြန်လွတ်တယ်ဆိုတော့စနစ်တကြီးတစ်ခုကိုပေါ်လာတယ်။ဒါကကျွန်တော်တို့ဂရီဂိုဝက်ကလပ်ပင်းနဲ့လည်းလက်ခံထားတဲ့စီမံလည်းမဟုတ်ဘူးစီကံလည်းမဟုတ်ဘူးဒါစီစဉ်သူဘက်ကလည်းဒီဟာကိုတဘောတူညီထားတာမဟုတ်ဘူးဒါကိုချမှတ်တဲ့အဖွဲ့ချုပ်ကနေဒီစီမံကြီးရဲ့တဘောကိုအဖွဲ့ချုပ်တိုင်းလူကြီးတွေကနေဒါကြီးတော်ဝထမ်းဆောင်သွားပြီးလုပ်သွားတယ်မြန်မာပြည်ကလက်ဝဲတိုးတက်ဖို့အတွက်ဆိုတာဒါကအထောက်အပံ့နိုင်တဲ့စီမံမဟုတ်ဘူးနိုင်ဖို့နိုင်မယ်လို့ယုံကြည်ထားခဲ့တဲ့တူတူတရာတရေကျသွားတာမို့ခြေနဲ့အားရမှုမရှိဘူးလို့ပြောပါတယ်ဒိုင်းတွေချမှတ်လိုက်တဲ့စီမံတဲ့အရာအသက်အန္တရာယ်ပါကြုံနိုင်တာမို့နောက်ထပ်ဗာမျိုးမလုပ်စေခြင်းမဲအရင်ကသတ်မှတ်ထားပြီးသား3မိနစ်ထိုး2မိနစ်နာ5ချီပွဲပဲလုပ်စေခြင်းနဲ့လို့ဆိုပါတယ်ဒီနေ့ချိန်ပြတဲ့ပုံမှာအားကျဉ်းနှံမှုရှိတော့ကျွန်တော်တို့အားကျဉ်းနှံမှုမရှိတော့ဘူးဒီလိုဒီပွဲမှာကျွန်တော်အနိုင်ထိုးသတ်မယ်လို့ကျွန်တော်ကိုယ်စီလည်းယုံကြည်ထားတယ်နောက်ကစားသမားတွေဟိုဒီလိုအချိန်မှ5G ကျော်အချိန်မှထိုးရမယ်ဆိုလို့ရှိရင်အထိုးသေးခြင်းပေါ့လေကဒီအချိန်ကိုတည်းမှာအသက်ဆုံးဆုံးမှုလည်းဖြစ်သွားနိုင်တယ်ဒီလို5ကျော်5မိကိုအရင်ထားခဲ့တဲ့အချိန်ပဲပြန်ထားခဲ့သေးခြင်းပေါ့နောက်ထပ်ထက်ပြီးတော့ဟိုဒီ5ကျော်5မိရေကုန်ရေကန်းကိုပြန်ခေါ်မလာသေးခြင်းပေါ့